ကယ်ဒမီမင်းသားချောနေတိုးခေါ်နေလင်းအောင်9ရက်စက်တင်ဘာ1980သည်မြမရုပ်ရှင်ထူးချွန်စုရမြမရုပ်ရှင်သရုပ်ဆောင်တဦးဖြစ်သည့်နေတိုးကို9ရက်နေ့စက်တင်ဘာ1982ခုနှစ်တွင်ဦးအောင်တန်းနှင့်ဒေါ်တန်းမြိုင်တို့မှရခိုင်ပြည်နယ်မန်အောင်မြို့တွင်မွေးဖွားခဲ့သည့်နမင်းရင်မှာနေလင်းအောင်ဖြစ်သည်မွေးချင်း3ယောက်ရှိသည်အင်းတို့မှာအကိုဇော်လင်းအောင်ညီတရုပ်ဆောင်မင်းသွေးနေမင်းအောင်ညီမစုမွန်အောင်တို့ဖြစ်သည်ရခိုင်လူမျိုးဖြစ်သည်နေတိုးကို1980ခုနှစ်စက်တင်ဘာလ9ရက်နေ့တွင်အဖဦးအောင်တန်းအမိဒေါ်တန်းမြိုင်တို့ကရခိုင်ပြည်နယ်မန်အောင်မြို့နယ်တောထူရွာတွင်မွေးဖွားခဲ့သည့်နမေရင်းမှာနေလင်းအောင်ဖြစ်သည်မွေးချင်း4ယောက်အနက်ဒုတိယဖြစ်သည်ရခိုင်လူမျိုးဖြစ်သည်1996ခုနှစ်တွင်ရန်ကုန်သို့ရောက်ရှိခဲ့ပြီးရိကမော်ဒယ်အေဂျင်စီကိုတက်ရောက်ခဲ့သည်မော်ဒယ်ပြိုင်ပွဲအချို့တွင်ဆုအချို့ရရှိခဲ့သည်မော်ဒယ်အဖြစ်အလုပ်လုပ်စဉ်သူ၏အမှုပညာနာမည်မှာဇင်မင်းဖြစ်သည်ငယ်စဉ်ဘဝကသူ၏ရည်မှန်းချက်မှာအဆိုတော်နှင့်တေးရေးဖြစ်ရန်ဖြစ်သည်2000ခုနှစ်ကသူ၏တချင်းခွေတစ်ခုကိုထုတ်လုပ်ဖြန့်ချိခဲ့တော်လဲလူသိမများခဲ့ပေထိုကာလတွင်ပထမဆုံးရုပ်ရှင်ရိုက်ကူးခဲ့သည်ထိုအချိန်မှစ၍ရုပ်ရှင်လောကသို့ဝင်ရောက်လာခဲ့သည်နေတိုးသည်ဒါရိုက်တာမောင်မျိုးမင်းရင်တွင်ဖြစ်နှင်းစီအငိမ့်အဖွဲ့ဝင်လူရှင်တော်တဦးလည်းဖြစ်သည်နှင်းစီသခင်နှင်းစီရင်တွင်နှစ်သက်နှင်းစီထာဝရနှင်းစီညီညွတ်ချင်းနှင်းစီယတနာပုံနှင်းစီနှင်းစီဘဝချုံနဲ့လက်နှင်းစီလေးအစရှိသဖြင့်ဖျော်ဖြေခဲ့သူလည်းဖြစ်သည်နေတိုးသည်2009 2015 2019 2024ခုနှစ်များတွင်အကောင်းဆုံးမျိုးသားဇာတ်ဆောင်ဆုရရှိခဲ့သည်2018ခုနှစ်တွင် Star Awards ရုပ်ရှင်နှင့်ရုပ်သံထူးချွန်ဆုရရှိခဲ့သည် Myanmar Pride Award 2019 Best in Film ရရှိခဲ့သည်နေတိုးသည်2010ခုနှစ်ဒီဇင်ဘာလတွင်စိတ်ထားသောတကားများအမည်ရှိစာအုပ်တစ်အုပ်ကိုရေးသားထုတ်ဝေခဲ့သည်ထိုစာအုပ်သည်နေတိုး၏ဓာတ်ပုံအသားပေးအထုပ်ပတ်တိစာအုပ်ဖြစ်သည်နေတိုး၏ဘဝဖြစ်စဉ်အမှုပညာနယ်သို့ဝင်ရောက်လာမှုအမှတ်တရအဖြစ်ပြက်မှတ်စုတိုများကြပြများကိုသူ၏ငယ်ဘဝကရိုက်ကူးခဲ့သည့်ဓာတ်ပုံများမိသားစုဓာတ်ပုံများအလှဓာတ်ပုံများရိုက်ကွင်းမှဓာတ်ပုံများနိုင်ငံရေးခြားခရီးထွက်ခဲ့စဉ်ကရိုက်ကူးခဲ့သည့်ဓာတ်ပုံများနှင့်အတူတူဝေဝေဆာဆာထည့်သွင်းဖော်ပြပေးထားသည့်တစ်ချောင်းလုံးစုံသည့်နေ့ဖြစ်သောနိုဝင်ဘာလ17ရက်နေ့2011ခုနှစ်တွင်အကယ်ဒမီနေတိုးအပါအဝင်မြန်မာရုပ်ရှင်လောက၏ထိပ်တန်း6ယောက်အကယ်ဒမီလူမင်းအကယ်ဒမီပြည်တီဦးနေတိုးအကယ်ဒမီခန့်စီသူမြင့်မြတ်ဒါရိုက်တာဝိုင်းဒီမြန်မာအမှုပညာအကျိုးကိုမျှော်မှန်း၍အမှုပညာပြိုးခင်းကိုစတင်တည်ထောင်ခဲ့ပြီးမင်းသမီးအသစ်3ဦးကိုပရိသတ်နှင့်မိတ်ဆက်ခဲ့သည်နေတိုးရရှိခဲ့သောအကယ်ဒမီများ2009မိုးညအိမ်မက်မြူဇက်ဆောင်2015နက်ခတ်မားတဲ့တိုက်ပွဲဇက်ဆောင်2019တာတီကြီးဇက်ဆောင်2024နောင်ဇက်ဆောင်နေတိုးရိုက်ကူးခဲ့သောရုပ်ရှင်ကားများ2005မင်္ဂလာပါ2006ပန်းပြိုးသူတို့အလင်းကရောင်ပြန်တာ2009မိုးပေါ်ခုံတက်ကလိုက်ချင်ပါတယ်ဒီကောင်ပဲသူတော့ဝင်းကဘာအချစ်နဲ့သူ၏အချစ်ကိုချစ်2008အကယ်ဒမီရှော့နှလုံးသားစီရင်ခံမြင့်မိုက်ထက်ကတရဘူး2009ရောက်ခမနဲ့1000တညဟီလိုစတာကြိုးကြတောင်ပန်ခတ်တန်မိုးညအိမ်မက်မြူဇော်ကားကနေသည်မာမီရှိန်2010နယူးမော်ဒယ်ဘာမီတွန်ဝှရှယ်သမတ်လာထားအာဘွား2011ဖလန်းဖြစ်တဲ့အချစ်အထာပေးတဲ့ဆရာကြီးလာထားအာဘွားနှစ်ချင်းဆိုပဲ2012နှလုံးသားအပိတန်နိုင်ငံကျော်ရုပ်ရှင်မင်းသမီးယောက်ျား2013အဖြူရောင်ရဲတိုက်အထာအသစ်နဲ့နှစ်ခါချစ်မယ်အလန်းလွန်အလွန်လန်းဆုံးပြူ12နာရီတို့သာစေတန်ရဲကခြေသေး2014မာယာပရောဂျက်အဆုံးမဲ့အချစ်ပန်းပြူစားတဲ့ညတိမ်ငွေဖြူမရေပါဆွေမျိုးများမိန်းမ3ယောက်ယူမဲ့သူ2015ပိုတင်းတို့စူပါရက်ကွက်နက်ခတ်မားတဲ့တိုက်ပွဲအောင်ပါလေကျူးပြည့်ရဲ့ကြေးကြုံများကျမကနှင်းစီပါမောင်ရှယ်လီကေတာအောင်မြင်ကျော်ကြားဆူရှာထက်မြက်ပန်းပြီးတော့တစေရင်တွင်းစုနှစ်2016အချစ်စစ်အနုဘစ်ဘန်ကောက်မှမန္တလေးသို့တိတ်ဆိတ်တန်ရောစဉ်အုတ်ကြားမြက်ပေါက်2019ထာဝရအမေတာတီကြီးကျွန်းအောင်စီပိုင်စီရွှေတင်ကားကိုထွေခင်းကစားမယ်ငွေချက်ကတော့လွန်နဲ့ပဆက်ညို့ကြောက်2018ငွေချက်များသောလာရောင်ဖြားတဲ့အင်းလေးမုံလို့ရရင်မုံကျင်နဲ့ကိုယ်ဇလန်းမှာကိုတာဆက်လိုက်ကဘာကျော်ရဲ့ရွာတိမ်တိုက်တံတားမုံဆွဲရုပ်ရှင်တဲချက်
တက်ကွင်းမီရုပ်ရှင်2019တာတူမဟူယာရုပ်ရှင်ယုံပြုံးရွှင်ရေးပျော်ရဲ့လားတစ်တာအမှတ်88နိုင်ငံကြီးသားပြဿနာနှစ်ပါးသော update စပွန်ဆာအထက်တန်းစားဒရူးအောင်ချစ်မဲ့သူအခမ်းအနားဆုံးမြတ်တာဘိုနီတိုချီကြောက်နှစ်2020ညနုရွာစော်ကြီး2023 navigate at တဲလုတ်အချိန်လွန်မူ2024မောင်တို့ယောက်ျားတွေရဲ့လာခေါ်သူနှောင်အိမ်မက်ကာယံ2025မှာတော့တရေကားဆိုတဲ့ဇာတ်ကားလိုပဲဖြစ်ပါတယ်မူရင်းရေးသားသူကိုလေးစားစွာဖြစ်အားလုံးကိုကျေးဇူးတင်ပါတယ်နာမည်ကြီးအမှုပညာရှင်တို့အကြောင်းများတင်ဆက်ပေးနေအောင်မှာမို့ like နဲ့ subscribe လေးတွေလုပ်ထားပေးကြပါအောင်နော်